么梦的味呢？有个也是平常比对的大朋友的。这样的细腻的。
ချစ်တယ်အဲ့ဒါလည်းပဲပြီးမှလည်းလိုက်အောင်ကြာလို့ကျိုးရတဲ့ရှိတယ်လို့ပြောတာဆက်ပြီးတော့နော်မကျန်သေးတယ်